ဒီဒီဘက်စီစဉ်ကပြန်လဲကြိုးစားပါတယ်ဒီဒီဘက်ဆွေးနွေးနေတာကတော့ကျင့်လက်ပညာရေးအကောင်းဆုံးဖြစ်အောင်ဘယ်လိုပုံဖော်လုပ်ဆောင်ကြမလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးနေတာဖြစ်ပါတယ်ဥတင်စောပထမပိုင်းမှာပြောသွားတာရှိတယ်ဘာကအကြောင်းလေးကိုရှိတာမလို့ချင်ဘူးဆိုတဲ့ပုံစံမျိုးအဲ့တော့ဘာကြောင့်လို့ထင်လဲရှင်ကျွန်တော်ရဲ့အယူဆနော်အခြားတော့ဘာဘို့ဘုန်းတော်ကြီးတွေရဲ့အယူဆတချို့လည်းပါတယ်ပေါ့ဘာဖြစ်လို့ဒီဘာကအကြောင်းလေးကိုဆိုရင်ဘုန်းတော်ကြီးတွေကနိုင်ငံရေးလူမှုရေးစီးပွားရေးထဲမှာဝင်ပြီးတော့ရှုပ်တယ်ပေါ့အဲ့လိုရှိတဲ့အတွက်သူကပိပခဖြစ်ရတယ်ဘာသာရေးခရီးကမှုတွေဖြစ်ရတယ်ဆိုတော့အမြင်နဲ့ဒီဘုံတော်ရေးတင်ကျောင်းဝကလေးတွေပျောက်သွားမယ်ဆိုရင်သူတို့ဒီပြည်သူလူထုကိုပို့ပြီးတော့လှည့်စားနိုင်တယ်ဘာဖြစ်လို့ဆိုတော့ဘုံတော်ရေးတွေကပြည်သူလူထုနဲ့အနီးကဆုံးမှာရှိနေလေကျွန်တော်တို့ဘုံတော်ရေးတင်ပညာကျောင်းကထွက်သွားတဲ့ကလေးတွေကလက်မှုပညာတစ်ခုခုတော့တတ်သွားအောင်ဘုံတော်ရေးတွေလှုပ်ပေးလိုက်ဘဝရည်တည်မှုခိုင်မအောင်ဒီခရစ်စတန်ကျောင်းတွေမှာရှိတဲ့ကလေးတွေကလည်းပဲအတူတူပါပဲအားလုံးလေအဲ့ကျောင်းတွေမှာလည်းပဲသူတို့ထွက်သွားလို့ရှိရင်သူတို့ရဲ့ဘဝရည်တည်မှုကဟိုအဆင်ပြေတယ်ပေါ့ဒါမဲ့အစိုးရအကြောင်းမှနေတဲ့ကလေးတွေအားလုံးကအသက်ကြီးလာလေသူတို့ကလမ်းပေါ်မှာရောက်သွားလေဆရာဟုတ်တယ်ဟုတ်တယ်ဟုတ်လားဆရာလမ်းပေါ်မှာဟုတ်တယ်ဟိုဘုန်းတော်ကြီးတင်ပညာရေးအကြောင်းနေနဲ့ပတ်သက်လို့အရင်အစိုးရအဆက်ဆက်လက်ထက်ကလေးကစပြီးတော့အကောင့်ထဲပို့ခဲ့တာဖြစ်တော့လေဟိုမြန်မာနိုင်ငံမှာတော့ဒါရှိနေပြီပေါ့နော်အဲဒီဟာကိုပဲကျွန်တော်တို့ကဥပဒေနဲ့မူနဲ့ဘောင်နဲ့ဖြစ်အောင်လို့အဲဒီလုပ်ပေးရတဲ့အနေအထားရှိပါတယ်ဒီနိုင်ငံတကာအနေနဲ့ကြည့်မယ်ဆိုရင်အကြောင်းကရေပုံရအပြင်နှမျိုးပဲရှိပါလေဒီနိုင်ငံတော်ရဲ့ရံပုံငွေနဲ့ထောက်ပံ့ပြီးတည်ထောင်တဲ့အကြောင်း public school ပေါ့နောက်တစ်ခုကတော့ပုဂ္ဂလိကသူ့ဘာသူထောင်တဲ့အကြောင်း private school ဒီနှမျိုးပဲရှိတယ်အဲ့ဒီနှမျိုးထဲမှာဖုန်းတော်ကြီးအကြောင်းတွေကဘယ်ထဲပါသလဲပေါ့ဒီလိုပြောလို့နိုင်ငံတော်ကဒီဖုန်းတော်ကြီးအကြောင်းတွေဟာပုဂ္ဂလိကအကြောင်းအမျိုးစားတွေထည့်လိုက်လို့နိုင်ငံတော်ကပံ့ပိုးတာမရှိဘူးလို့ပြောလို့မရဘူးဘာဖြစ်လဲလဲဆိုတော့နိုင်ငံတကာမှာလည်းဒီလိုမျိုးဥမာအပြင် catholic အကြောင်းတွေပေါ့တခြားနိုင်ငံတွေမှာဆို catholic school တွေရှိပါတယ်အဲ့ဒါဖုန်းတော်ကြီးအကြောင်းနဲ့အလားတူတယ်ပေါ့အဲ့ဒီ Catholic School တွေကိုလည်းပဲသူတို့အစိုးရတင်းပြီးတော့ကျွန်တော်တို့ခေါ်တော့ဒီ private public partnership ပေါ့ပုဂ္ဂလိကနဲ့ပြည်သူလူထုနဲ့ပူးပေါင်းပြီးတော့လုပ်တဲ့အစီအစဉ်တွေနဲ့ပံ့ပိုးတာတွေရှိပါတယ်ကျွန်တော်ဆောစောပြောတဲ့အမျိုးသားပညာရေးမဟာဗျူဟာစီမံကိန်းထဲမှာဆိုရင်ကျွန်တော်တို့ကဒီပညာရေးကိုဝန်ဆောင်မှုပေးတဲ့အခါမှာအစိုးရတစ်ခုတည်းကလုပ်လို့ဘယ်လိုနည်းနဲ့မှမဖြစ်နိုင်ဘူးဆိုတာဒါအားလုံးလက်ခံထားပြီးသားအဲ့တော့သူ့ရဲ့ partnership ကိုတတ်နိုင်သမျှတခြားဝန်ဆောင်မှုပေးမဲ့လူတွေအမျိုးမျိုးနဲ့ညီနိုင်ပြီးတော့လက်တွေဘယ်လိုလုံမလဲဆိုတဲ့ဟာမျိုးတွေကတော့အများကြီးစဉ်းစားစရာရှိပါတယ်။မူအားဖြင့်ကတော့ပျောက်စီခြင်းနဲ့ဆိုတော့ကျွန်တော်မဟုတ်ဘူးလို့ဒီထင်ပါတယ်။ဟုတ်ကဲ့ဆရာပြောတယ်အခုပညာရေးဟာငြိမ်းချမ်းရေးကိုစောင့်လို့မရအောင်ဟုတ်တယ်စောင့်စရာလည်းမလိုပါဘူးလှုပ်ရမယ်။ဒါပေမဲ့ဥတ္တချက်ကတော့ပညာရေးနဲ့ငြိမ်းချမ်းရေးဟာဆက်ပြီးတော့လှုပ်ရမယ်ဆက်ဆက်ပြီးတော့လှုပ်ရမယ်ဒါပေမဲ့အခုအချိန်တွေမှာဒီတိုင်းပဲထိုင်နေလို့လည်းမရအောင်လေဆိုတော့အစိုးရအနေနဲ့ပါလုံနိုင်လဲဆိုတော့ပညာရေးပတ်ချက်ကိုမြင့်တင်ပေးရမယ်။နောက်ပြီးတော့ဆွနာဆရာပြောလိုက်တဲ့ဘုံတော်ကြီးကျောင်းတွေကိုလက်မခံချင်ဘူးဆိုတဲ့ဥစ္စာလေးဒါကဘုံတော်ကြီးကျောင်းတင်မဟုတ်ဘူးဒီတိုင်းဒါဒေတာတွေမှာတိုင်းဒါလက်နဲ့ကင်ဖွဲ့စည်းတွေဖွင့်ထားတဲ့အမျိုးသားကျောင်းတွေအများကြီးရှိတယ်လူမှုဖွဲ့စည်းတွေကနေဖွင့်ထားတဲ့ကျောင်းတွေအများကြီးရှိတယ်ခရစ်ယာန်ဘာသာဘာသာရေးကိုထည့်ခံပြီးတော့ဖွင့်ထားတဲ့ကျောင်းတွေအများကြီးရှိတဲ့အထက်မှာအစိုးရတခုမှအတိမပြုတာမရှိဘူးကျမတို့မြန်မာနိုင်ငံမှာဒီအစိုးရတွေကိုတိုင်းသွားပြီးတော့ပညာမတင်ပေးနိုင်တဲ့အချိန်မှာဒီအဖွဲ့အစည်းတွေကပေါ်လာတယ်ဒီဖွဲ့စည်းတင်ရပြီးတော့ကိုတာဝန်ကိုတည်ပြီးတော့ဒီចောင်းသားတွေကိုပညာတင်နိုင်ရေးအတွက်ကိုလှုပ်လာကြတယ်။ဒါကိုအစိုးရအတိမပြုရမယ်။ကျွန်မ report တခုဖတ်လိုက်ရတာဒီ SL South ထုတ်ထားတဲ့ဥစ္စာဆိုလို့ရှိရင်ဒီတိုင်းဒါဒေတာမှာတိုင်းဒါတွေကိုတိုင်းဖွင့်ထားတဲ့အမျိုးသားចောင်းဒါဥယေ9သိန်းကျော်ရှိတယ်တဲ့။ဒါကသူကကချင်နဲ့မွန်ရယ်ကရင်ကိုပဲကြည်ထားတာ။ရှမ်းနဲ့ကရင်နီတွေမပါသေးဘူးပေါ့နော်။ဆိုတော့ဒီ9သိန်းကျော်လောက်ရှိတဲ့ចောင်းလူចောင်းသားတွေကိုအစိုးရပါပြီလို့ဒီတိုင်းပဲငြိမ်ပြီးတော့အထောက်ပံ့နေမပေးရမှာလဲဘာမှမလုပ်နိုင်ဘူးဆိုတာမဖြစ်မဟုတ်ဘူးလုပ်နိုင်တယ်မလုပ်ချင်တာပဲဖြစ်လိမ့်မယ်လို့ကျွန်မထင်တယ်ဆရာဆရာပြန်ချေပါကျွန်တော်ဒီလိုပြောချင်တာပါကျွန်တော်ကဟိုအစိုးရကမလုပ်နိုင်ဘူးမလုပ်ချင်ဘူးလို့ကျွန်တော်မပြောပါဘူးညကျွန်တော်ပြောတာက Federal ပြည်ထောင်စုကိုစောင့်နေလို့မရဘူးကလေးကမစောင့်နိုင်ဘူးအဲ့တော့ကျွန်တော်တို့ကတနည်းနည်းတော့ဒီကလေးတွေကိုလုပ်ပေးရမှာပဲလို့ပဲကျွန်တော်ပြောတာအခုနပြောတဲ့ဒီတိုင်းရင်းသားဒေသတွေကဒီကိုဖွင့်ထားတဲ့ဒါကျွန်တော်တို့အများကြီးဟိုကိုယ်တိုင်လည်းရောက်ပူးတဲ့အကြောင်းတွေရှိပါတယ်အမျိုးသားပညာရေးဥပဒေမှာတော့အဲ့ဒီလိုကိစ္စမျိုးတွေကိုအရန်ရှင်းရှင်းလင်းလင်းကြီးတော့မပါဘူးဗျကျွန်တော်တို့ကနောက်ကလိုက်လာမယ်တခြားဥပဒေတွေလုံတုံးလုံနီတွေဒီညွှန်ကြားချက်တွေမှာကြာရင်ဒီတဲ့ပို့ပြီးရှင်းလင်းလာတွေနောက်ကလိုက်ဖို့ရှိမယ်အဲ့လိုမျိုးကြောင်းနေတယ်မကဘူးဒီပုံမှန်သမယိုးကျပညာရေးစနစ်အပြင်ဘက်မှာရှိနေတဲ့တခြားပညာရေးဝန်ဆောင်မှုလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လက်ရှိအစိုးရရဲ့လမ်းညွှန်မှုနဲ့ပဲကျွန်တော်တို့ပညာရေးဝန်ကြီးဌာနအောက်မှာပုံမှန်သမယိုးကြမဟုတ်တဲ့ပညာရေးမဟုတ်တဲ့တခြားပညာရေးတွေနဲ့ပတ်သက်တဲ့ဦးစီးဌာနတစ်ခုထူထောင်ဖို့သူတို့လုပ်နေပါတယ်အဲ့ဒီဦးစီးဌာနကဒီလိုမျိုးပ
ပညာရေးဝန်ဆောင်မှုပေးပုံအမျိုးမျိုးတွေနဲ့ဒါတွေနဲ့အကုန်လုံးပြန်လည်ချိတ်ဆက်ပြီးဆောင်ရွက်နိုင်မဲ့လုပ်ငန်းတွေကိုတို့ဆက်ပြီးတော့ဆွေးနွေးမယ်တဘောကတော့ဥမာမူဝါဒတွေလုံးလုံးနေတယ်လို့ဖို့လိုမယ်ဆိုရင်လည်းဆက်ပြီးလုပ်ဖို့ရှိပါတယ်အခုလာမယ့်6ရက်နေမှာဆိုလို့ရှိရင်နေပြီးတော့မှအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ပဲ ordinary education forum ဆိုတာတို့လုပ်ဖို့စီစဉ်နေကြတယ်ကျေးဇူးတင်ပါတယ်ဆရာအဲ့ဒီဌာနတွေကဟိုဆရာအဲ့ဒါလည်းတရင်ကောင်းပဲပေါ့နော်ဒါပေမဲ့ခုနကကျမတို့ federal နဲ့ ဖက်ဒရယ်မူဘက်ကိုကျမတို့ဥတီဖို့လိုတာကနေပြီးတော့မှဌာနဘယ်လောက်ပဲများများချင်းပင်တဲ့ကချင်ပင်တဲ့စကိုင်းတိုင်းရှမ်းပင်တဲ့ရောက်သွားလို့ရှိရင်အထူးရောက်မှုမရှိဘူးဆိုတော့ကျမတို့ပြောချင်တာပါကျေးဇူးတင်ပါတယ်ပြည်သက်သေးကဆွေးနွေးဖို့ဖြစ်ခေါ်ပါတယ်ဒီပညာရေးမှာဆိုလို့ရှိရင်အစိုးရရဲ့ကျောင်းမြတ်ပြည်နယ်စပ်ကျောင်းတွေတထောင်နဲ့80လေးရှိတယ်နောက်ဘုန်းကြီးကျောင်းတွေရှိတယ်အ
suya ka thauk pan ba de chano ti de ne sat di ta so lo si la suya be thauk pan na ba no do ba lu di de le so de kha cha namat tit ka chano lo chao nga mu lon chao do nau pi do di twae be chao do tha di ta yo ma lon lao di bu chao da u yi ya chao ni ma mya ni de et do kha phit nai lo si yin yua dai yua dai ma ka chao tha nai bu bo le suya ni bi now to the aga asawu ma ka chano chao dia so lo se upadi yo ga long wa ma kaw mu khali pyo de chao ni ma ho bu bya chao asaung da si ne long wa ko a ka sa kwe le ma si ba ma le ma si a da de le chao ga chao ne tu ong bo le di zat kwe de so ya be lo pi bu now tatiya ka learning facilities ka akuna lo ma pyo de sian yin de o sa di now pi do thau pan chi ma ya da de akon lo ko pyan le pyo tong tat pi do lo pi bu do da le lo at de lo chano ju sa de na bu ta khu lo di do sa sia mya ka ba lo chi le a khu a chu cha chi le lo si yin chang sia ta u ne sia ka a chang da ka 30 si de do do myo paw ma sia di mya pyo taw ma ma si lo le tru twa chi na number 3 ka rural area ma ne ne khet khet de di ta ma ka allowance ku tat pu pu pyo pi bu be phi ba de ha jesus tin ma le sia ha ka o a ywe ma yauk khin kle di chang mi ba a lou de chang mo lo thwat twa ya le so ra ta ke ba တကယ်တော့ဆင်မတို့အခုရန်ကုန်မြို့ပေါ်မှာတော့မှအဲ့လိုကလေးတွေအများကြီးရှိပါတယ်။သူတို့ကအများသောအဖြစ်အဲ့ဒီဆင်းရဲနှွမ်းပါတဲ့မိသားစုမှာကလေးဥယျာဉ်များကြတယ်။များတဲ့အခါကျတော့သူတို့ကတဒန်းနှစ်တန်းအရွယ်ပေမဲ့လို့အိမ်ကအငယ်တွေကိုထိန်းဖို့အတွက်ဆိုပြီးတော့မိဘတွေကအလုပ်သွားတယ်။အဲ့ဒီကလေးတွေကိုကလေးတွေနဲ့ပဲထိန်းပြီးတော့ထားခဲ့ကြတယ်။အဲ့တော့သူတို့အကြောင်းမလာနိုင်ဘူး။အဲ့တော့ဆင်မတို့အကြောင်းမဆိုဘယ်လိုလုပ်လဲဆိုတော့ဆင်မစတင်တယ်။အဲ့ဒီ3နှစ်4နှစ်ကလေးတွေထိန်းရတယ်။အဲ့လိုခေါ်ပြီးတော့သူတို့အတင်ပေးရတယ်ပေါ့နော်။နောက်တစ်ခုကကြတော့ဗာလဲဆိုတော့အခမဲ့ပညာရေးပေးထားတယ်။ပေးထားတဲ့အခါကျတော့ဗာဖြစ်လဲဆိုတော့ဆင်မတို့ဒီကျောင်းဖွင့်နိုင်ဖွင့်နိုင်ဒီဟိုဝတ်စုံပေးတယ်ဒီနေ့ဆိုဝတ်စုံတွေပေးတယ်ပြီးတော့စာအုပ်တွေပေးတယ်။ဘာလာလုပ်လဲဆိုတော့ပြီးတော့မနစ်တော့ဆိုလို့ရှိရင်ကလေးတို့တယောက်တစ်ထောင်ဆိုပြန်ပေးတယ်။အဲ့လိုပေးတဲ့အချိန်မှာဗာဖြစ်လဲဆိုတော့သူကကျောင်းဖွင့်တဲ့အချိန်မှာလာတတ်တယ်ကျောင်း။ပေးတဲ့ဝတ်စုံယူတယ်။ပတ်စံတွေကိုပေးတော့ယူတယ်။ပြီးရင်ကျောင်းမလာတော့ဒီစင်းအတိုင်းရှိပါတယ်လက်ခံထားပါတယ်ပြောပြရခါကျတော့နောက်နှစ်လလောက်နေတော့အကြောင်းသားတွေကရော့သွားရော့သွားတော့ percentage တွေကလုံးဝကျသွားတယ်အဲ့ဒီပုံမှာဆင်မတို့ကဟိုအဲ့ဒီဂျေးလက်ကကလေးတွေကိုမတင်တာလည်းမဟုတ်ဘူးဆင်မတို့လည်းမသွားတာမဟုတ်ဘူးဆင်မဆိုရင်အိမ်ကနေပြီးအဲ့ဒီကိုနှစ်နာရီကြာတယ်အကြောင်းကိုရောက်ဖို့အတွက်နေတိုင်းသွားပြန်အဲ့လိုမျိုးပေါ့နော်အဲ့လိုကလေးတွေကအဲ့လိုလွတ်နေတာလေးတွေပေါ့နော်ရော့နေတာလေးရှိပါတယ်ဆင်မဟုတ်ကျေးဇူးတင်ပါတယ်ဒီ all inclusive education လို့ပြောရတယ်မှာ disability နဲ့ပတ်သက်တဲ့ right တခုလည်းပါပါတယ်ပေါ့အဲ့ဒါကိုသင်ကြားပေးဖို့နဲ့ခုနောက်ပတ်သက်ဆွေးနွေးခဲ့တာကိုလည်းထောက်ခံပြီးဆွေးနွေးလို့ပါတယ်နောက်တစ်ချက်ကကျတော့ဒီ disability နဲ့ပတ်သက်တဲ့အခါမှာဆွေးနွေးတဲ့အခါမှာကျွန်တော်ဒီကျောင်းအဆောက်အဦဖြစ်တဲ့ infrastructure ရေမှာလည်းလိုအပ်ချက်တွေရှိပါတယ် disability တယောက်ကျောင်းတော့တက်ဖို့ဆိုလို့ရှိလို့ရှိရင်သူတို့နဲ့တင်းလျော်တဲ့လှီကားတွေဆိုတာမျိုးတွေတော့ပြီးတော့အမြင်အယုံချွေရင်းတဲ့လူတွေအတွက်လက်ကင်တန်းတွေနောက်ပြီးအဲ့လိုသွားဖို့လာဖို့ဝီချင်းနဲ့တက်တဲ့လူတွေအတွက်ဆိုလို့ရှိရင်လှီကားတိတိအဆင်ပြေဖို့လိုအပ်ပါတယ်ဒီအခုလက်ရှိကျောင်းတွေမှာဖြစ်နေတဲ့ဥစ္စာကဒီ infrastructure တွေနည်းပါးနေရာတွေကိုလည်းတွေ့ရပါတယ်ပေါ့နော်အာနောက်တစ်ချက်ကကျတော့ဒီခုနကပြောတဲ့ centralization ဘို့ချုပ်ကံမှုစနစ်တွေကဆရာမတွေစီမှာတက်ရောက်မှုတွေရှိပါတယ်အဲ့ဒီခါမှာဘာတွေဖြစ်လာလဲဆိုတော့ဆရာမတွေဒီကျောင်းပိတ်တဲ့ကာလတွေမှာလည်းဆရာမတွေအလုပ်လုပ်ကြပါတယ်အမှတ်စစ်တဲ့အလုပ်တွေမဟုတ်ဘဲနဲ့ကျွန်တော်တို့ရွေးကောက်ပွဲကာလတွေမှာတော့ဆိုလို့ရှိရင်မဲကုံမှာမဲစင်းရင်ထိုင်ပြီးတော့လုပ်နေရတဲ့အလုပ်တွေရှိပါတယ်ဒါတွေကမှန်တိုင်းပြောမယ်ဆိုလို့ရှိရင်အုတ်ချူရီမိုင်းအလုပ်သွားလို့ရတဲ့ဥစ္စာတွေနဲ့ပတ်သက်ပြီးတော့ပညာရေးဌာနအောင်အာကိုပြီးဆရာမတွေနဲ့လုံဆောင်နေတဲ့အခါမှာဆရာမတွေရဲ့ကျောင်းသားတွေကိုဆွမ်းအင်မြင့်တင်မှုအပိုင်းတွေမှာညှော်နေလာတာကိုတွေ့ရပါတယ်ဒီအနေအထားတွေကိုလည်းလက်ရှိအစိုးရဖြစ်စီနောက်တက်လာမယ့်အစိုးရအဆက်ဆက်ကနေဒါတွေကိုရှောင်ကြဉ်ပေးဖို့ပညာရေးစနစ်ကိုလွတ်လပ်ခွင့်ပေးဖို့အတွက်ကိုလည်းကျွန်တော်ဒီကနေပဲပြောကြားလိုပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့ပညာရေးမှာ
မျိုးသားပညာရေးဥပဒေမှာကျောင်းမျိုးစား၉မျိုးဖွင့်ထားပါတယ်အဲကျောင်းမျိုးစား၉မျိုးတွေထဲမှာအစိုးရကျောင်းဆိုတာကအခုအလက်ရှိအခြေခံကျောင်းတွေပါနောက်တစ်ခါအစိုးရအထောက်ပံ့ခံကျောင်းဒေသန္တရအဖွဲ့အစည်းပိုင်ကျောင်းကိုယ်ပိုင်သုံးမှုပုဂ္ဂလိကကျောင်းဖုံးတော်ကြီးတင်ပညာရေးကျောင်းများပရဟိတကျောင်းများအထူးပညာရေးအစီအစဉ်ကျောင်းများရွေးရှားနေအရေးပေါ်ကျောင်းများဝန်ကြီးဌာနသို့မဟုတ်သက်ဆိုင်ရာဝန်ကြီးဌာနကအခါအားလျော်စွာတတ်မှတ်သည့်ကျောင်းများဆိုပြီးတော့ယင်အမျိုးသားပညာရေးဥပဒေအခန်း6ပုံမှန်34ကျောင်းအမျိုးအစားမှာဖော်ပြထားပါတယ်။အဲဒီတော့ဒီကျောင်းအမျိုးအစားတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုအမျိုးသားပညာရေးဥပဒေပဲပုံမှန်58ပုံမှန်ခါခွေးမှာဖော်ပြထားပါတယ်။မဟာဗျူဟာများမူဝါဒများနဲ့ယင်းတို့ကိုအကောင့်အထည်ပေါ်ဆောင်ရွက်မှုစီမံချက်ပညာရေးဖွံ့ဖြိုးမှုစီမံကိန်းများပညာရေးနှင့်သက်ဆိုင်သည့်ဥပဒေနေဥပဒေများနှင့်အခြားလုံထုံးလုံနည်းများကိုရေးဆွဲရာတွင်မိဘပြည်သူများပါလာပါပြီ။ကျွမ်းကျင်ပညာရှင်များပညာရေးဆိုင်ရာလူတို့အဖွဲ့အစည်းများမှကိုယ်စားလှယ်များဆရာများကရွေးချယ်ပေးသောကိုယ်စားလှယ်များနှင့်ကျောင်းသားများကရွေးချယ်ပေးသောကိုယ်စားလှယ်များ၏အကြံပြုရများကိုရယူပြီးပြည်သူလူထုကကျယ်ပြန့်စွာသိရှိစေရန်ဆက်လက်ဆောင်ရွက်ခြင်းဆိုရင်ခုလက်ရှိဆွေးနွေးသွားတဲ့အခက်အခဲတွေအလုံးအဆင်ပြေသွားနိုင်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ကျေးဇူးတင်ပါတယ်။အဲ့ဒီတော့ဒီမှာတခါဒီလုပ်ငန်းတွေကိုလုပ်ဖို့အတွက်ကကျွန်တော်တို့ကဘာထက်ပေးထားလဲဆိုတော့အမျိုးသားပညာရေးဥပဒေပဲပုံမှန်၄ပုံမှန်ခွဲတာဝန်မှုမှာဘို့ချုပ်ကိုင်မှုလျှော့ချသည့်ပညာရေးစနစ်ကိုကျင့်သုံးရေးဆိုတာပါပါတယ်။အဲ့ဒီလိုစနစ်ကိုသာကျွန်တော်တို့ကလက်တွေ့အကောင့်ထဲပေါ်လိုက်မယ်ဆိုရင်ခုလက်ရှိဆွေးနွေးသွားတဲ့အခက်အခဲတွေအားလုံးအဆင်ပြေသွားလိမ့်မယ်လို့ကျွန်တော်ဒီလိုပဲအကြံပြုချင်ပါတယ်။ဟုတ်ကျေးဇူးတင်ပါတယ်ဆရာ။ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့အနှစ်ချုပ်ကလေးပေါ့။ကျွန်တော်တို့ဒီမြန်မာနိုင်ငံမှာဆိုရင်ဘုန်းတော်ကြီးတင်ပညာကြီးအကြောင်းကလည်းပဲတချို့ဆွေးရအကြောင်းတွေမရောက်နိုင်တဲ့နေရာမျိုးတွေမှာဆိုရင်ဒါဟာတချို့မိဘတွေကသားသမီးတွေကိုပညာသင်ဖို့လှောက်ရတာရှိရပေါ့အဲ့တော့ဒီဘက်အနေထားမှာနဲ့ပတ်သက်ပြီးတော့ကိုရိုးဘက်ကနေပြောချင်တဲ့ message စကားပါများရှိလဲရှင့်ကျွန်တော်ပြောချင်တဲ့ပညာရေးဝန်ကြီးဌာနကိုဒီလိုပြောချင်တာကတော့ဒဏ်လူခွင့်ရေးပေးပါပေါ့ဒဏ်လူခွင့်ရေးဆိုတာကျွန်တော်တို့အများကြီးမမျှော်လင့်ပါဘူးဘာလို့မျှော်လင့်တာလဲဆိုရင်ကလေးတွေရဲ့ရပိုင်권ကိုဒဏ်လူညီလူပေးပါဟုတ်ကျေးဇူးတင်ပါတယ်ရှင့်မနှမ်းဟိုးဆိုင်ပြည်နယ်တွေမှာပညာရေးလိုအပ်ချက်တွေလက်ရှိအစိုးရသစ်စီမှာပါများတောင်းဆိုကြမှာရှိလဲရှင့်ဂျေးလက်သေးတာနဲ့တိုင်းတာဒေတာတွေမှာဒီပညာရေးကောင်းမွန်လာဖို့အတွက်ဆိုလို့ရှိရင်ဒီကြောင်းတာတိုင်းကြောင်းတက်နိုင်ဖို့ဆိုလို့ရှိရင်ငိမ့်ချမ်းရေးကိုအရင်လုပ်ရပါမယ်ဒီငိမ့်ချမ်းရေးလုပ်နေတဲ့ဒီအတော်အတွင်းမှာပဲဒီပညာရေးမူဝါဒတွေကိုပြန်ပြီးတော့ပြင်ဆင်ရပါမယ်ပြန်နောက်ပြီးတော့ဒီပမာလူမျိုးတွေအကုန်လုံး majority ပေါ့လေနော်ဒီ NLD အစိုးရကောဒီပမာလူမျိုးအားလုံးကိုလည်းတစ်ခုတောင်းဆိုတာတောင်းဆိုချင်တာကဒီဒီမတူ क्वे ပြတဲ့နိုင်ငံမှာမတူ क्वे ပြရှိနေတဲ့လူမျိုးတွေပေါ့နော်ဒီလူမျိုးနိုင်ငံမှာဆိုလို့ရှိရင်ကျမတို့က multilingual education သုံးရပါမယ်ဒီလူမျိုး multilingual education ဆိုလို့ရှိရင် India ပုံစံဆိုလို့ရှိရင် three language formula ပေါ့လေပါရာစကားတုံးမျိုးအခြေခံပြီးတော့ပညာရေးကိုတည်ဆောက်မယ်ဆိုလို့ရှိရင်ကျမတို့နိုင်ငံအများကြီးသဟဆာတာဖြစ်လာပါမယ်ဆိုတော့ပညာရေးပတ်ကျက်ကိုလည်းမြင့်တင်ပေးရမယ်ဒီ decentralized အရင်ဆုံးလုပ်ဖို့လိုပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာကတော့ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့အနှစ်ချုပ်ပါများပြောချင်တာရှိပါလဲဆရာဒီဆွေးနွေးတာတွေအကုန်လုံးပေါ့နော်အဓိကဒီကျွန်တော်တို့ကကျေးလက်ပညာရေးဖွံ့ဖြိုးဖို့လုပ်ဖို့ဘာကိုဦးစားပေးမလဲလို့ရွေးမယ်ဆိုရင်တော့ကျွန်တော်တယောက်တည်းရဲ့သဘောဆိုရင်ဆရာမကိစ္စကိုအရင်ဖြေရှင်းခြင်းပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာနှစ်ပေါင်းများစွာဆရာမတွေရဲ့ဒီ career path ပေါ့သူတို့ရဲ့ယာဒူးအဆင့်ဆင့်တိုးတာနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ဟာတခြားဘယ်နိုင်ငံမှမမလုပ်တဲ့စနစ်ကိုလုပ်နေတာမူလာရန်ပြီးရင်အလဲရန်ပြီးရင်အထက်တန်းဒီလိုတက်တဲ့စနစ်ဟာလုံးဝလွဲမနေတဲ့စနစ်ဒီစနစ်ကိုကျွန်တော်တို့ပြင်ရမယ်။ဘာဖြစ်လဲဆရာမတွေကကြီးလက်မှာအခုပဲလက်တွေမှာကြည့်လို့ရှိရင်နေစားလာပြီးဆရာမတွေရွာပို့လိုက်တယ်။နှစ်နှစ်သုံးနှစ်လို့ရှိလို့သင်တန်းလေးလည်းပေးပြီးတော့အတွေ့အကြုံလေးလည်းရသွားသူတို့ယာဒူးတို့ပေးလိုက်တာ။ဟောနောက်တကနေစားလာပြီးတွေပဲဒီနေရာပဲပြန်ဝင်လာတယ်ဆိုတော့မူလာရန်မှာပဲမူလာရန်ပြအဆင့်1အဆင့်2အဆင့်3လို့ပေးမယ်ဆိုလို့ရှိရင်ဆရာမတွေဟာအဲ့ဒီကြီးလက်ဒေတာတွေမှာတနည်းအားပြောင်းစရာမလိုပဲနဲ့သူတို့အခုရောက်နေတဲ့ကျောင်းမှာပဲနှစ်နှစ်ကြာတဲ့အခါယာရုတခုတိုးသွားပြီးတော့ဒီကလေးတွေကိုပဲသူတို့ဆက်ပြီးသင်နေနိုင်တဲ့ပုံစံမျိုးဖြစ်မယ်ဆိုလို့ရှိရင်ဆရာမတွေဟာပို့ပြီးတော့နေခြင်းစိတ်ပေါ်လာမယ်မဟုတ်လို့ရှင်တော့နှစ်နှစ်ပြီးရင်ယာရုတိုးဖို့အတွက်ပဲကောင်းတဲ့ရောက်နေမှာဒီကလေးတွေပေါ်မှာသူအယုံမရှိတော့ဘူးကျွန်တော်တို့အမျိုးသားပညာရေးဥပဒေမှာလည်းပဲအခုပြင်ဆင်တဲ့ဥပဒေမှာဆရာမအများဘယ်အဆင့်မှာပဲဖြစ်ဖြစ်ဘယ်လိုပဲသင်နေနေခွဲခြားခြင်းမရှိစေရလို့ပြဋ္ဌာန်းတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအခုအစိုးရအသေးလက်ထက်မှာဒီလိုအပြောင်းအလဲမျိုးလုပ်နိုင်လိမ့်မယ်လို့မျှော်လင့်တယ်။အဲလုပ်နိုင်အောင်လဲဒါကျွန်တော်အပါဝင်ပေါ့ဒီကဆရာတွေဆရာမတွေနောက်အထူးသဖြင့်တော့ general public အနေနဲ့လည်းပဲဒီလိုဟာမျိုးတွေကို
အစိုးရကိုနည်းနည်းလှုပ်ဆော်ပေးဖို့လိုလိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်မတ်ချယ်ရီဆောင်ငါကောအနော်ဒီအစိုးရကိုဗာများပြောချင်တယ်ပထမဆုံးလို့ရမှာကလုတ်ပိုင်ခွင့်အာဏာခွဲဝယ်မှုတွေကိုတကယ်ပဲလက်တွေ့အကောင့်ထဲပေါ်ဖို့လိုအပ်လိမ့်မယ်မြို့နယ်ပြည်နယ်ဒီတိုင်းဒေသကြီးတွေမှာရှိနေတဲ့ပညာရေးဌာနတွေကိုဒီထက်စွန့်ရင်မြင့်တင်ပေးရမယ်လုတ်ပိုင်ခွင့်တွေပေးရမယ်ပြီးတော့ခုနကျမတို့ဟိုကြီးလက်ဒေသတွေမှာဆိုလို့ရှိရင်မိဘတွေကို၌ကသူငယ်ရမ်းမအောင်တဲ့လူတွေဟိုတရားမအောင်တဲ့လူတွေအဲ့လိုမျိုးနေရာတွေမှာဆိုလို့ရှိရင်ကျမတို့ကလေးတွေတခုကိုပဲပညာသင်လို့မရဘူးခုနမိဘတွေကိုပါကျမတို့ဘယ်လိုမျိုးနဲ့နှူးဆော်ကြမလဲနှီးမျိုးစုံနဲ့ဒီရက်ခံအဖွဲ့အစည်းတွေနဲ့ပြပြပြပေါ့နော်ကျမတို့လှုပ်ဖို့လိုလိုက်မယ်နောက်ကလူအရင်းမြစ်မရှိတဲ့ပြဿနာကိုဖြေရှင်းဖို့အတွက်ဆိုလို့ရှိရင်ပြည်နယ်တိုင်းဒေသကြီးတိုင်းမှာအစိုးရကနှစ်ရှည်စင်မှာဂိမ်းလုပ်ရလိုက်မယ်နောက်တစ်ခုကကြတော့အခုလက်ရှိဟိုမန္တလေးတိုင်းမှာဆိုလို့ရှိရင်ဒီဖောင်တော်ဦးကျောင်းတို့ဟိုချင်းပြည်နယ်မှာဆိုလို့ရှိရင် CISS တို့ဒီလို community တွေကနေစပြီးတော့လွတ်လပ်ထားတဲ့အကြောင်းတွေရှိတယ်အရေးတွေးတအားကောင်းတယ်ဒီလိုမျိုး community base ဟိုအကြောင်းတွေကိုအသိအမှတ်ပြုပြီးတော့မှဟိုဒီလိုမျိုးဟာတွေအရေးတွေးတွေ maintain လာအောင်ဒါတွေကိုကျွန်တော်တို့အစိုးရကလည်းပဲအားပေးဖို့လိုလိုက်မယ်ဟုတ်ကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ကတ်တွန်းဆရာကဘယ်လိုသရုပ်ဖော်ထားလဲဆိုတာလေးကိုကြည့်လိုက်ရအောင်ဒါကျွန်တော်ကတ်တွန်းနေတာရှင်းပြမှုပြဟိုဒီမှာဖေလို့တဲ့လူကလေထုံးနဲ့ပြောနေစာမတက်ခဲ့ရလို့စာမတက်ခဲ့ရလို့တဲ့စာမဖတ်တတ်ပြီမဲ့ကလေးတွေကိုတော့စာသင်ပေးထားတယ်တဲ့ဒါပေမဲ့အကလေးလေးတင်ထားတဲ့စာကဒေသရှင်းစာပါကဒီမိဘတွေကိုတန်းကိုအသားအမျိုးတကယ်စာတက်သိချင်တယ်စာသင်စေချင်တယ်ဒေသရှင်းစာဖတ်တတ်ပြီပြီးဆိုတာမျိုးမဖြစ်စေချင်လို့ကျွန်တော်အားရေးတာပါဟုတ်ကျေးဇူးတင်ပါတယ်ဒါနဲ့ဒီကနေ့ဆွေးနွေးခဲ့တာကတော့ကျေးလက်ပညာရေးကိုဘယ်လိုအကောင်းဆုံးဖြစ်အောင်လုပ်ဆောင်ကြမလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးခဲ့တာဖြစ်ပါတယ်ပညာရေးဟာအနာဂတ်အတွက်ရင်းနှီးမြှုပ်နှံမှုဖြစ်ပါတယ်။ရုပ်မြင်သံကြားကြည့်ရှုနေတဲ့ပရိသတ်လည်းဝေဖန်ပန်းကြားချင့်ချိန်ဆုံးဖြတ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ DBB Debate မှာဝင်ရောက်ပြီးတော့ကြောက်ကြင်နေဆိုရင်တော့ Facebook မှာ DBB Debate ကိုဝင်ရောက်ပြီးတော့မှကြည့်ရှုနိုင်ပါတယ်။ဒါအပြင်ကျွန်တော်တို့ရဲ့ website ဖြစ်တဲ့ dbbdebate.net မှာလည်းပဲရိုက်ကူးပေးသားတွေကိုပြန်ပြီးတော့ကြည့်ရှုနိုင်ပါတယ်။ email နဲ့ဆက်သွယ်ပြီးတော့မှအကြံပြုခြင်းနဲ့ရေးသားခြင်းနဲ့ဆိုရင်တော့ debate@dbb.no ကိုဆက်သွယ်နိုင်ပါတယ်။ကျွန်မမျိုးပါ